你这块有吗？我的口，你的脖子正好对面了，没得呀，这里。不能问你呀，没事了。我，来。完了。丢了。来点了，谁家的地方呗？丢。地位最高那边，这顶着当了，爆。你想哪里吧？丢。谁家的扛着楼那边？谁家的扛啥位？就那土的帮咱们土的，对了。我没看见。嗯。One, two, she thought, Bobby. Or two, two, so I got no man, no Not word of you. Paper, mean it. Crone, eh? Pubian at the Senate. May I? Hot the Senate. May I? Does it go me, woman? You would, may I? Pubby, buy him, may I? Oh, yeah, may I? May I? Ah, may I? Oh, Crone. Oh, you. Know.我没有让他干那点了。哎，没人扫吗？你扫没有？何必办呢？就那点要得来听呀。第二家拍他们比较多。这个是谁的作业？你要不收的，没不收的。没，而且第二没比大了，你讲没？你讲比没开了，当你开了。何必跟我毛衣那个的？毛衣花了没？我这当你开了。哎，都来开钱的嘛，完了。毛衣呢？这是个淘汰的。当然，哎，没不会的。我不比那少个吧，你讲吧。哎，我不比那这些那少，这些个没比到的。不比天天演戏的，都阿爸妈没要。阿妹都阿拍大家都阿对家了的。没了，做伢呗都没要。我那没工哟。没要，不说了不。哎，叫我没了，这些老话，这些个是多老没要的，没钱来着的。马路啊，哎，我都哎，这东西老都那是都阿说的呢，没拿几呢的。不老实在嘞。破土吧。Two. Fight two. Wait. Two fight. Fight two. Sorry, no need to know. Miss you.慢嘞，阳光大嘞，慢里大嘞路，阿婆样开大木，过里沿来阿来嘞。这尼个木，这拉拢开上半片，那是里哪一路？喂，是啊嘞，少点少点，阿妈，这里嘛叫老铁别留呀，哎别个。啥别来来留呀？哎嘛，得喽。嗯，是啊嘞，对了。把嘞摆面嘞了 ，seven two 是多吧？你要来弟弟眼看来我们的，哎，弟弟看不着差么的？没，伢来拍那几下看啊？没，大表情啊，我但溜溜来我们弄。哦，来么人了么？我说来人嘛啦，我说来人来么人？我干嘛他们讲我溜完人？我干嘛要收？别提了呀。高呢？哦，这家里还真弄得白白高呢。我们还丢丢了啥么呢？不，这几桌都男人的大大老板，就那问，包你这就那油皮脸皮那边呢？谁想到来抢他几下位地下车叫的？阿龙不要，哦哟，高妹，高妹好麻烦哦，干嘛玩？啥子油油味呢？不要。包出来了，没出开那么出。
ဘာရူဘီတောက်တဲ့ရုပ်လားတောက်လိုက်ဖတ်ကြံဖတ်ကြံပေးလိုက်ဖတ်ကြံဖတ်ကြံနေမှာဖတ်ကြံပေးလိုက်ဆိုရင်ဆိုရင်ခင်ဗျာဟုတ်ကျွန်တော်မိုင်းဆင်းမောင်းတော့တယ်ဟုတ်ပါတယ်အဲ့ဒီလေးချောင်းလေးကြီးကြီးတတိပေးလိုက်ပါလေငါတို့တပါအောင်ပြုတ်တယ်ဖတ်ကြံဟုတ်မန်လေးရတယ်မိုင်းဆင်းမောင်းတောက်ရတယ်ထူတော့မကောင်းဘူးလို့ဒီဘက်မိုင်းဆင်းမောင်းတော့ရောင်းရတယ်အဲ့ဒါလေးကချောင်းပါတပါတော့မာလေးအဲ့ဒါလေးပါအဲ့ဒါလေးပါကျွန်တော်ဒီနောက်လေးပြောတော့ပြောတယ်တော်တော့တော့ဘယ်လဲပါပြီကောင်းတယ်လို့ထူတာပိုးဘကနေအဲ့ဒီကနေထူတာလေဒါဒီဘက်ကကြာခမေအောင်လုံးနဲ့တူပါတော်ပြီဟာရေနော်ဘောမောရေတော့ပါခမေချိန်မသိဘူးလားဘောင်းဝမ်းကျွန်တော်မျောပြင်မကြီးမင်းဆောင်ကကြီးလေးနဲ့တယောက်ကြီးခတ်မယ်အဲ့ကောကောမာလို့ရတာမျိုးမျိုးလေးဟုတ်တယ်ဗျာလေးကြီးနေတယ်ပြေးတယ်ဗျာဒီရေးစင်းရေးဘာလဲချင်းကလည်းပြန်တယ်ဒီလိုအဲ့ဒီရေးမွန်ချာမာလာဗျာသာသာအဲ့ဒီကောကောစိတ်ပေါက်ပါပါလေးဟုတ်ဘယ်ဟုတ်အဲ့နဲ့ခန်းကြီးအဲ့แกโกเมนเนี่ยแหละวงมาด้วยเลยครับส่งอัลลูเนี่ยไม่ส่งแล้วโกเมนเนี่ยแหละวงมาเสียแล้วสิโอ้โหอ่ะเฉินนี่เนี่ยเป็ดไปดิเออ15มารอบไปแล้วโกเมนผมเป็ดอยู่แล้วไม่ได้เหมือนกันครับผมเป็ดอยู่แล้วเออพ้องก็ใส่กันก็จริงไอ้ไม่เสียงูอยู่ที่นั่นก็ได้เนี่ยแล้วพอดีก็นอนซ้อมก็พูดเล่นกว่ากวนตัดเย็นนะพูดเล่นขึ้นไหนမကောင်းလေဖိုင်လို့ဖိုင်လို့တာလို့လို့ပါလို့နဲ့တကယ်တော့ချမ်းနေပြီလားမန်လေးမှာအဲ့တော့မန်လေးမှာဟိုကတစ်သိသိမနေရတာပဲမန်လေးမှာသေးသေးလေးပဲနေတာဟုတ်ပါဘူးအေးနားလာလို့ဒီနားလာပြီလေဘလန်းလာကြပါအော်ဒီတပတ်ပြင်ချောချောထိုးရမှာဟေးချင်းလိုက်ကြရောမောရောဟင်းတော့ဒီဒီဒီဆရာလေးတအားဆိုရမို့ညအဲဘာမျိုးဘာမျိုးဆရာလေးကအိမ်မှာတော့အပြင်းတောင်းကွာရှင်းတောင်းတားဆိုလို့ဟေးကိုနေပြောဟုတ်တယ်အဲ့လိုပြင်းတယ်အဲ့လိုပြင်းတယ်တောင်းဝါနာအစ်စ်လို့ပြောဟုတ်နော်ကောင်းလဲကောင်းလို့ဟာတနေ့ကလည်းပွဲတွေဆော်တယ်တွေးဘူးရပါဘူးရှုံးမှုပဲကျွန်တော်တည်းကျင်းလာလေမင်းလာရင်ရှုံးရင်တကယ်ပြောမန်လေးမှာတော့မကဲမကြောက်လို့မနိုင်ငံသားကြီးထွက်ခတ်တာဟောပြောပြသွားမလားအဲ့အမကြောက်ပေးပါဦးဘယ်လဲကျွန်မထက်ခါဟေးမထက်ခါဦးကမှဦးကမှချိန်မွဲဒီတော့ပြင်ပြစာပြီးတော့မှလည်းခေါ်။ဟိုးမှလည်းခေါ်ရည်တော့။ဒါအေးလက်အေးဆရာလေးတာဝိုင်နော်။ဒီဝဲကောင်းမယ်ပြီ။အနာဝဲကျွန်တော်ကျွန်တော်ဟုတ်တယ်။ဒီရ300လောက်ရေး။အေးตัวนั้นมันเคยอยู่อ่ะนะได้แล้วพอแล้วพูดอยู่แล้วป้อมได้ไอ้หนูเจ้า5000เลยตนบ่งไหลไม่แปะไม่อยากเจ้าฎับบ่งย้ายเชิญแน่หลูดิเดี๋ยวหลูดิฎับบ่งย้ายเชิญ5000 10000 5000เดี๋ยวไอ้หนูโฟนนี่ไปถามลาแลแน่หลูมันเนี่ยโฟนนี่ไปถามมันเลยหลูดิเล็ดเต็งขันลงเนี่ยบ่อย่างลาลุ้ยเนี่ยจะแจ่มมันไม่ป่าวยังคงจอกๆล่ะยังคงน่ะแมนลิเต็งจี้ๆกว่าล่ะปูเลยอ่ะยังคงน่ะแมนลิเนี่ยไม่ได้จี้ๆกว่าล่ะ
တို့လည်းခတ်တယ်နော်ခတ်တယ်ပေါ့တို့တော့ခတ်တယ်ချီဝင်ချီပြားရောပါလို့အကုန်လိုက်တယ်လိုက်တယ်အဲ့လိုမှခတ်တယ်ပိန်တော့ပိန်တော့လူကတော့လေရရေလာကိုမိုးကြီးကြက်တင်လာဗောဒီတဲ့တင်လာလာစချောင်းပဲပဲလို့လေခုနစချောင်းပဲဆိုစချောင်းပဲပဲလို့စချောင်းပဲမန်လေးစတိုင်းစချောင်းပဲလို့လေအမဦးပဲအမဦးဟာဘောဒီကွေလေးအမဘောဒီကွေလာမရီအာဆန်လာဒီအောက်ဝတယ်မှာအာဆန်လာဒီအောက်ဟိုလာ89တန်းလောက်မှာအောက်ပါမှာအမေအခုပဲရောက်နေပြီဟောပြောအဲ့မင်းဒီဘောဖုန်းလေးချက်ဆက်မင်းလာမနဲ့ဆိုမင်းလာဥစ္စာမင်းဆိုင်ကမင်းဆိုင်ပဲချင်းပိတ်တယ်ဆွပဲချင်းပိတ်တယ်မင်းရင်ဘောဖြစ်လဲမင်းဆွမထိုင်ရင်ဆိုင်ကလေးဆောင်ပေးတော့ဟုတ်တယ်ဟုတ်တယ်ဘောဒီတော့လာဘောဒီတော့နေလားအဲဘောဒီနေလေ2 3ဟိုဘေးကြီးရယ်အဲ့လုံးမလဲဆွဲလို့ရတယ်ဟုတ်တယ်ဟုတ်တယ်လေဘုန်းကြီးမင်းငင်ဆက်လာပြီလားမိရွာအဲ့ဒါကိုဒါပဲပြောတာမန်လေးရကောချင်းရပေါ့ဘာလဲဘာဘူးကဝမ်းဝမ်းပွဲတွေဝမ်းဝမ်းပွဲတွေဘုန်းမင်းဘုန်းလေးအပြောတာကိုချင်းငယ်ကနေ့သုံးဝဲမတည်ပါဘူးမတည်ပါဘူးဟိုကနေ့သုံးဝဲကရှင်းချောင်းမယ်ရှင်းချောင်းမယ်ပဲဝမ်းဝမ်းပွဲတွေဟာလေဟုတ်ကဲ့哎 okay, okay. 哎我来你这边我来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 这边ชื่อเงินละกันอัปลาเลยโอ้ยว่าสุยสุยทาเกลูสายเกลีชื่อว่าลงตาสายเบเชนลงไปตาชื่อเงินเออเอ๊ะแต่มีชื่อเนี่ยจောက်ดาเนี่ยทาเลยเป้นก็งั้นเนี่ยทาเยทาจิโชเชิงเนาะนกขมุ่ยเยซะเป็นนี่มันเยอยู่มันเลียกองมาเลียจุยมาจောက်ลงจောက်ได้ดิไม่ป่าไอ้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 ไอ